Hi ဒီနေ့ကတော့ကျေးဇူးတင်တာနဲ့ပတ်သက်ပြီးတော့မှဂျပန်လူပြောကြမယ်ပေါ့နော်ကိုယ်လူတယောက်ကကူညီလိုက်တဲ့အချိန်မှာအရန်ကျေးဇူးတင်ပြီးတော့မင်းရောအရန်ကျေးဇူးတင်ပါတယ်ဒီကျေးဇူးကိုငါဘယ်တော့မှမမေ့ပါဘူးမင်းရဲ့ကျေးဇူးကိုငါတစ်ချိန်မှာတော့ပြန်ဆက်ပါမယ်ဆိုတဲ့ဟာကိုဂျပန်လူဘယ်လိုပြောကြမလဲအဆင်ပထမဆုံးကတော့ありがとうございますပေါ့နော်ありがとうございます本当にありがとうございますあなたのご恩は私はいつも忘れられませんよ。このご恩は必ずお返しします。このご恩は必ずお返ししますပေါ့နော်။အရန်ကြီးကြီးမားမားကိုကူညီခံလိုက်ရတဲ့အချိန်တွေတော့အရန်ကျေးဇူးတင်တဲ့အချိန်တွေကျေးဇူးဆက်ပါမယ်လို့အတီးပေါက်ပြောတဲ့အချိန်မှာသုံးကြပါပေါ့နော်။တိတ်ပြီးတော့မှဂျပန်မှာတော့ကျေးဇူးဆက်တာတော့ဘာညာတော့မရှိဘူးပေါ့နော်။ကျေးဇူးတင်တာပဲရှိရဆိုတော့အရန်အသက်နဲ့ရင်းပြီးတော့ကူညီခံလိုက်ရတဲ့အချိန်တွေကြလို့ရှိရင်တော့ပြောလို့ရပါတယ်လို့このご恩は必ずお返ししますကျေးဇူးတရားကိုငါတနေ့ပြန်ဆက်မယ်ပေါ့နော်တေချာပေါက်ပြန်ဆက်ပါမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်လို့